ောင်းမရတော့နန်းကနန်းကမရမရှိစိုးဆွဲနေတော့လောကဓာတ်ကမြင်မြင်မများတော့ခြောက်သွေးနေတယ်ဒီစစ်အာဏာရှင်ကဘုတ်အထက်ကနေကျွန်တော်ကြည့်ကြော်တာမဟုတ်ဘူးကျွန်တော်ကြည့်ကြော်ပြီးတော့စစ်အာဏာရှင်ကိုကျွန်တော်ကြည့်ကြော်တယ်မင်းအွန်လိုင်းနဲ့စက်ကောင်စီပဲနော်တတရားကြီးကောမဒီအကန့်